ဟေလီဒီပါကိုကြိုက်တာတွေနောက်မှထားဘသူရဲ့ဒီ lip tint လေးကိုမ try ကြည့်ဘူးဆိုလို့ရှိရင်နောက်တော့အကြီးရသွားလိမ့်မယ်အားလုံးဖြစ်ကြတယ်မလားဆောင်းတွင်းမှမဟုတ်ဘူးကွာຫນွေပဲဖြစ်ဖြစ်ဒီနှခမ်းကအမြဲတမ်းအဖက်လိုက်ကြီးလေးကွာတာလေအဖက်အကြီးမကွာဘူးဆိုလို့ရှိရင်တော့ရေကိုတေးသေးလေးတွေအမြဲတမ်းလန်နေတတ်တယ်ကွာlip balm လေးလေပြေးပြီးတော့သွေးထွက်တဲ့လောက်ထိမဖြစ်တာပဲရှိတာအရေခွန်လေးကတော့ပလေးအမြဲတမ်းလန်နေတယ်ဒါဆိုပြီးရဲ့အချိန်ကလေးနဲ့လေ I swear လုံးဝနှခမ်းရေကိုမကွာ lip gloss လုံးဝမကြိုက်တဲ့လူတော့မှသူရဲ့ဒီ peptide lip tint လေးကို try ကြည့်ပြီးတော့ပဲနဲ့ I am obsessed လေးကိုစမ်းသုံးကြည့်ကြတယ်နဲ့ gloss ပေါ့နော်အခုဆိုကြည့်နှခမ်းလေးကနည်းနည်းလေး glossy ဖြစ်တယ်ဒါပေမဲ့လေအဲ့လိုစီကက်ကြီးဖြစ်မနေဘူးကွာသပင်းဒီလိုကတ်နေရတော့ပါတော့မကြုံဘူးဒီဟာနဲ့လေနှခမ်းလေးနေရမှာခက်ဘူးအဲ့လေးတကယ်ဆိုရင်နှခမ်းလေးလုံးဝမကြိုက်ဘူး gloss ဆိုလို့ရှိရင်ပိုဆိုအဲ့လိုစီကက်ကြီးဖြစ်နေလို့ကွာအဲ့မဲ့ဒါဆိုပြီးခရနဲ့ I'm obsessed What I usually do is just use this lip liner and then ဒီနှခမ်းရဲ့ဒီထိတ်နာလေးပေါ့နော်အပေါ်အောက်ကလေးပလေးဆိုတဲ့လက်ကလေးနဲ့ blend လိုက်တယ်ဒီအတိုင်းမှာနည်းနည်း tap လုပ်ပြီးတော့ gloss လေးနဲ့လေးဆိုတယ်မသုံးကြည့်ဘူးတည်ဘူးဆိုလို့ရှိရင် try ကြည့် and thank me later bye